မင်္ဂလာညချမ်းလေးပါခင်ဗျာဒီကနေ့ညမှာတင်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့စာရေးဆရာလွင်ဦးဟန်ရေးသားထားတဲ့ရင်းနှစ်တီးကြဆိုတဲ့ဇာတ်လမ်းလေးပဲဖြစ်ပါတယ်ခင်ဗျာနားဆင်ခန်းစားကြည့်ကြပါအောင်ခင်ဗျာတီရီမင်္ဂလာဘုန်းကြီးရောက်မှအုံမောင်းခေါတန်ကအဝေးစီတို့ပင်ပြန့်လွင့်လာခဲ့တယ်ရောင်နေမလာသေးတော့လေတောင်ရလုပ်ငန်းဝင်ဆင်းကြမဲ့သူများကတော့အာယုံမတက်ခင်ကလေးကအသင့်ဖြစ်နေကြလိမ့်ပြီနွားခလောက်တန်းနွားငေါက်တန်းများနဲ့အတူလင်းကျက်တွန်တန်းများကတောရွာရဲ့အလှကိုဖော်ကျူးနေကြတယ်တမီးကိုလေးလက်ဝင်ကဘာတွေလုပ်နေရလဲဆုံးတော့ကမ်းမလို့မေးအမေကတ်မှာပေါ့တမီးရဲ့မပေါ့မပိုင်းနဲ့ထသွားထလာတိတ်မလုံနဲ့လေရပါတယ်အမေရဲ့တမီးလုံနိုင်ပါတယ်တမီးဆုံးကတ်မယ်ဆိုရင်လည်းကတ်ဖះအောင်ကြော့ပြီးချောချောမောမောမီးဖွားနိုင်ပါစေ။တာကောင်တမီကောင်ရန်နာဖွားမြင်ရပါလို့ဤလိုဆုတောင်း။အင်ဂူလီမာလာတုတ်တော်ကိုလည်းမပြတ်ရွတ်။ဟုတ်ကဲ့မေ၊တမီရွတ်ပါတယ်။မောင်ခမ်းရဘရော့လောက်ပြန်လာမယ်ပြောလဲတမီ။တမီမမွေးခင်ပြန်ရောက်မယ်လို့တော့ပြောသွားတယ်မေ။တမီလည်းနေစီလာစီဖြစ်နေပြီ။မောင်ခမ်းအနာမှမရှိလဲ။အမေရှိတာပဲတမီရဲ့။ယောက်ျားဖောင်စီမိမမီးနေဆိုတာတမီတို့မှအစ်စ်ပဲ။ရီလန်ခီသွားနေရတဲ့သူဆိုတော့အန္တရာယ်များတယ်။ကိုယောက်ျားအတွက်လည်းဆူတောင်းသမီး။လင်သားဆိုတာဒုတိယဖခင်ပဲ။ဟုတ်ကဲ့အမေ။အမေဖုန်းကြောင်းဆုံးချိုက်တော့ပို့မလား။သွားမယ်သမီး။သမီးကလိုက်ခဲ့မလို့လား။မလိုက်တော့ဘူးမေ။ဖိုက်ထဲမှာနှက်ထိုးနေတယ်။ခလေးကအငြင်းမနေဘူး။မွေးဖွားကနေဒီလိုပါပဲသမီးရဲ့။သူတို့လေးလည်းမိခင်ရဲ့ဝမ်းထဲမှာလားနဲ့ချီပြီးနေရတော့ညောင်းညာရောပေါ့။အမေဆုံးချိုက်ပို့ရင်လည်းတန့်စင်ကိုနွားစာဆင်ဖို့လွှတ်လိုက်ပါဦး။အဲ့ဒီကောင်နှိုးမှထားတဲ့ကောင်။အေးသမီးအမေလွှတ်လိုက်မယ်။သမီးလည်းအိမ်မှာဟိုလုပ်ဒီလုပ်ရှောင်းမလို့နေတယ်ဩ။အမေဆုံးချိုက်ပို့ပြီးအမြန်ပြန်လာမှာ။စိတ်ပူပါနဲ့အမေရဲ့။တန့်စင်ကိုအိမ်လှုပ်ဖို့မေ့နေအောင်မယ်။အမေပါဦး။သမီးမတ်တက်သိမ့်မရနေနဲ့။တွေးကြမယ်။ခဏလောက်ထိုင်နေလိုက်အောင်။ဟုတ်ကဲ့မေ။မာကြီးရောဒီနေ့လာမှာသိကြလား။စန်းကြီးတို့ကနေ့လည်လောက်ရောက်မယ်ထင်တယ်။အတော်ပဲမိုင်းလာမှာကလေးအတွက်ခေါင်းစွတ်အပ်ရအောင်မယ်အမလီစမ်းယူကိုသာခေါင်းစွတ်ထိုးခိုင်းလို့ကတော့ဒီတသက်တောင်ပြီးပါမလားပဲသူ့မလဲအလုတ်ကခက်မြန်းများရဲ့ကလေးခေါင်းစွတ်ထိုးတာမြန်ပါတယ်မေရဲ့တမီးမထိုးတတ်လို့ထိုးတတ်ရင်ထိုင်နေနဲ့ပြီးပါတယ်စမ်းယူကအဖေအတွက်ခေါင်းစွတ်ထိုးပေးမယ်ဆိုပြီးတော့ပြောခဲ့တာအဖေပဲတည်ပြီးလို့အယိုးတောင်ဆွေးတော့မယ်အခုထိတိုးမွေးမွဲရသေးဘူးအမေသမီးကတော့ပြောမနေနဲ့တော့အဖေတူတွေလေလေလုံးကထွားထွားလှုပ်တော့တလွဲသမီးမပါအောင်နော်သမီးလည်းမထူးပါဘူးအေးရဲ့ဟမ်သမီးကဘာပြောမလို့လဲမျက်လုံးတိတ်မကောင်းလို့အမေအင်ကြီးလေးလက်တီလေးတီးပေးပါလို့ပြောထားတာကြာပေါ့အခုဒီမတီးရသေးဘူးမဟုတ်လားဟုတ်တယ်ပြောတော့ဖြစ်အခုပဲတီးပေးတော့မလို့လို့မနေ့နေ့လည်းကအဝတ်တွေရှင်းတော့မှအဲ့ဒီအင်ကြီးလေးပြန်တွေ့တယ်။ဟဲ့ဟုတ်လား။တမီးဘာမှသိနိုင်မိမှမသိဘူး။တမီးဆုံးကတ်မယ်ဆို။ဟုတ်ကဲ့မေ။ကတ်စရာရှိတာလည်းမြင်မြန်ကတ်။အမေချက်တွေစာကျွေးလိုက်အောင်မေ။ဟုတ်ကဲ့အိမ်ဘေးမှာကက်လျက်ရှိနေတဲ့နွားတင်ကုတ်ထဲမှာနွားနှစ်ကောင်အော်သံကြားလိုက်ရတဲ့ဖြစ်မအေးကြီးထိုင်ရမှထပြီးနွားတင်ကုတ်ထဲသို့ပရင်းပေါက်မှလှမ်းကြည့်လိုက်တယ်တန့်စင်ကလည်းမလာနိုင်သေးပါလားနွားတွေလည်းစာရောပေါ့အမေများတန့်စင်ကိုပြောဖို့မေ့လည်းမသိဘူးမအေးကြီးတယောက်တည်းညီးတွားကခါနောက်ကိုလက်ထောက်ရင်အိမ်အောက်သို့ဖြည်းဖြည်းချင်းဆင်းလာခဲ့တယ်အရင်ကကိုဝင်ရစ်မှလာတဲ့တိုင်ကိုယ်တိုင်ကိုကြလောက်ကန်ခဲ့တော်လဲအခုအခါမိဘွားကနေဖြစ်တော်ကြောင့်အနည်းအထိုင်ဆင်ကျင်နေရသဖြင့်နွားစာဆင်းရန်အစာကျွေးရန်အတွက်ဆွေမျိုးတော်ဆက်တဲ့မောင်နှံဝန်းခွဲတန့်စင်အားအခုအညီတောင်းခဲ့ရတယ်တန့်စင်ကလူပြိုပေါက်တို့ရဲ့ထုံးစံအတိုင်းညနေတကောင်ကြော်သည့်အထိလူပြိုလှဲ့ပြီးမှအိတ်တက်သဖြင့်မနက်အိယာထနောက်ကျတတ်တယ်လုံးလုံးတို့စာနေကြပြီလား
တခင်ကိုမြင်လိုက်တဲ့ဖြစ်နွားနှကောင်ကလဲနေရမှာထားရလိုက်ပြီးမအေးကြီးရှေ့သို့ခေါင်းထိုးပြေးလိုက်ကြလေတယ်ငါကလေးတွေစာနေကြရောဗောဟိုကောင်တန့်စင်ရလဲအပြင်းကြည့်လိုက်တာကဲကဲငါပဲနွားစာဆင်းလိုက်ပါမယ်လုံးလုံးတို့ခဏစောင့်ကြနော်မအေးကြီးကနှစ်ထီးကြီးနှကောင်ရဲ့ခေါင်းကိုလှက်ဖြက်အသားအရာပုတ်တက်ပေးပြီးအိမ်နောက်ဖက်မှာရှိတဲ့နွားစာဆင်းတဲ့နေရာသို့ဖြည်းဖြည်းချင်းရှောက်သွားလေတယ်မအေးကြီးဝေးအမအေးကြီးခြံဝန်းရှိမှလှမ်းခေါ်လိုက်တဲ့အတန်းကြောင့်မအေးကြီးကခြံဝန်းရှိသို့လှမ်းကြည့်လိုက်တယ်တန့်စင်နောက်ကျလိုက်တာဟာနင်နောက်ကျနေရတယ်ငါကိုယ်တိုင်နွားစာဆင်းတော့မလို့ဟုတ်မယ်လုံးလုံးလို့စာနေပြီဒီကောင်နှကောင်ကလည်းစာပဲစာနိုင်လို့နင်နေပါပါစမြုပ်ပြန်ထားနေမှာလားအောင်မဲတညလုံးစမြုပ်ပြန်ထားတော့လဲကြည့်အောင်ဗစက်မှာအမြုပ်တွေတောင်ထားနေပြီကိုကြီးနဲ့စာကြည့်အမအေးကြီးကတော့သူ့သားတွေဘက်ကနေအပြစ်ပြောဖို့ပဲမပြောလို့ရမလားငါးဘိုက်ကမွေးကနေမှုလို့ပေါ့နှမဆိုနှင်းအောင်အာမကိုအမအေးကြီးကလည်းစိတ်ကြီးပဲဒေါသလည်းနည်းနည်းလျှော့ပါအောင်ဗျတော်ကြမွေးလာတဲ့ကလေးကဘလူးလေးဖြစ်နေဦးမယ်ဟဲမတာတည်ရင်းစိုးလေးမအူးမချွတ်နဲ့ပြောရလားကတော့ငါလှုပ်လိုက်ရရင်တော့တည်တော့မယ်သွားနွားစာဆင်းပြီးလုံးလုံးတို့အစာကျွေးလိုက်နွားစကားလည်းဆေးဦးနော်အမအေးဖားလေပြောခဏနေမှာပြန်လာလို့မရဘူးလားအခုလောက်တော့ဘာပြစ်မှာမဟုတ်လို့လဲဒေါ်သားမရဲ့နွားနွားစကြပို့ပြီးတာနဲ့ပြန်လာခဲ့မယ်လေနွားပါတခါတည်းခေါ်လာခဲ့ရလို့ပါအခုခြံဝမှာခြိထားခဲ့ရတယ်ဟဲ့ထိတ်ကွက်ကြည့်လားအင်းလေတတိလည်းထားအောင်ထိတ်ကွက်ကနည်းနည်းရိုင်းတယ်ဒီကောင်ကကျွန်တော်နဲ့အဆင်ပြေပါတယ်သွားစားရှိရင်မြန်သွားအမအေးဘာမှမလုပ်နဲ့တော့ကျွန်တော်ချက်ချင်းပြန်လာခဲ့မယ်အေးပါတန်းစင်ခြံဝါတို့ထွက်သွားတာနဲ့မအေးကြီးလည်းအိမ်ပေါ်ပြန်တက်ရန်အိမ်ရှိဘက်သို့ထွက်လာခဲ့လေတယ်ဟဲ့ထက်ကွက်ဟွအမရောလားငါလှုပ်လိုက်ရရင်တော့ခြံဝါမှာနွားနှာမောက်တန်နွားငေါက်တန်များနဲ့အပြိုင်မအေးကြီးရဲ့နွားနှကောင်အော်တန်တို့ကစူညံသွားလေတယ်တန့်စင်ဘာဖြစ်တာလဲမအေးကြီးကတန့်စင်ကိုစိတ်မချတဲ့ဖြစ်လှမ်းမရင်ခြံဝါတို့ဖြင်းညင်းစွာရှောက်သွားလေတယ်ဘာမှမဖြစ်ဘူးမအေးကြီးထိတ်ကွက်ကလုံးလုံးတို့ကိုရမ်းလို့နေတာဟေးနေမဆွဲခေါ်သွားခေါ်နေတော့ပိကက်ကလုံနေလို့ဟဲ့တေချင်းတော့ယုံနေရလားတန်းစင်အောင်းကောင်းလိုက်တဲ့အတန်နဲ့မရှိမနှောက်ပါပဲခြံဝါမှဂမူးရှူတို့ပြေးဝင်လာတဲ့ထိတ်ကွက်ကိုမြင်လိုက်ရသဖြင့်မအေးရင်မှာအထိတ်တလန့်ဖြစ်သွားလေတော့တယ်အမအေးတတိထအရှင်တို့ပြေးဝင်လာတဲ့ထိတ်ကွက်ရဲ့ဥတီယာနေရာကမအေးကြီးရဲ့နွားနှကောင်ထံသို့ဖြစ်တော်လဲပြေးလန်းထိတ်မှရက်နေတဲ့မအေးကြီးနဲ့ထိတ်တိုက်တိုးလီတော့တယ်မအေးကြီးမှာအမိတမ်းပြီးဒေါသတကြီးပြေးဝင်လာတဲ့ထိတ်ကွက်ကိုမြင်လိုက်တော့လဲရှောင်ချင်မရတော့သဖြင့်နောက်သူလှည့်ပြေးရန်ဟန်ပြင်လိုက်စဉ်ထိတ်ကွက်ကမအေးကြီးအားခေါင်းဖြစ်ပြေးတိုက်လိုက်လီတော့တယ်ဟဲ့ထိတ်ကွက်ဟာသွားပါရမအေးကြီးမှာရှောင်ချင်မရတဲ့အပြင်အော်ချင်မရလိုက်ပဲလေထဲသို့မြောက်တက်ပြီးခက်လန်းလန်းသို့ပြုတ်ကျသွားလေတော့တယ်။ရာကြောင်အောင်ပြောအမအေးကြီးကိုနွားခွေးလိုက်ပြီးရာကြောင်အောင်တန်းစင်ကအတန်ကိုအော်ဟစ်ကအခုညီတောင်းရင်ခြံဝါသို့ပြီးသွားတဲ့အချိန်မှာပဲမအေးကြီးရဲ့နွားထီးကြီးနှစ်ကောင်ကတင်းကုတ်ထဲမှအာကုန်ရုံးထွက်ပြီးထိတ်ကွက်ကိုဂျိုးဖြစ်ပြေးခတ်ကြလေတယ်။မအေးကြီးရဲ့နှစ်ထီးကြီးနှစ်ကောင်ရဲ့ဂျိုးချက်ကြောင့်ထိတ်ကွက်မှာပြန်မခုခံနိုင်တော့ပဲခြံထဲမှထွက်ပြေးသွားလေတော့တယ်။နှစ်ထီးကြီးနှစ်ကောင်ကမြေကြီးပေါ်မှာလဲကျနေတဲ့သခင်ဖြစ်သူမအေးကြီးဟာနန်းရှုပ်ကနှာပြားဖြင့်ထိုးနေကြလေတယ်အေးကြီးအေးကြီးဟဲ့အေးကြီးကိုလှုပ်ကြပါဦးဒေါ်လေးဒေါ်လေးကြီးမေမရှိဘူးအမဖုံးချောင်းသွားတယ်တန်းစင်ရွာတဲ့လူတွေကိုအမြန်ပြေးခေါ်ပါဦးအေးကြီးအချိန်နေမကောင်းဘူးအနီးအနားမှာပြေးလွှားရောက်လာကြည့်သူများကမအေးကြီးဟာပွေ့อยู่ကကြည့်ရှုစစ်စစ်ကြလေတယ်မအေးကြီးရဲ့ပါးစပ်နဲ့နှာခေါင်းမှတွေးများစီးုံနေပြီး
看那股鳌拜嘛，对面苏轩的那边。老家宝，哎呀，咱们西罗湖，对的了，面一串那边，老家宝。这些年代里的都当着三边的鼓楼，我觉得面皮碰软里的。没一夜老阿没得酒宴着，变成那家都面。没一夜老宋黑我来把不少家都面皮洗干净里的。老弟，哎一个都酒了没？看面变了，没变乌，但没得我老宋你呢，几位阿姐哦。没得酒了，我们免费进入吧。老弟耶，见到肉过肩啥吧嘞？没变乌，都没得耶，没得耶。三姨，你没有喝多了，没得酒了，我们免费进。那拉走路没看面了，老弟，我随口打架说话。没来乌，我喝架吧呢？没，拉吧没耶。哎呦，没修了，没有门面在金楼玩了。怎么也，哎呀！干，阿杜把来不来都的来变家了，米的就没破耶，那当年都东阳也呗，你看下。没哎爷，马屁都没三爷呢，没有这么东里要路耶，最好多的那都没哎爷，没跟多真正的要勇敢，哦嘿个，来吧，多里嘞。没一夜闹钟起我来把不上家都面变大变闹嘛，都难得啥变嘞？变嘞，得谁多里了嘞？啊，没有的没收入，没一个没得就养着，没当的呢，没有的没尿的，讲给家里嘞。现在偏家里来，偏别屋嘞。现在偏一个靠那个偷来家了瓜，好给屋嘞。不急我嘛，就这些收马大家都瞄过的，没得酒嘞，来茶洗吧嘞，没得酒嘞，看嘛嘞，啊靠那都得酒这么好呗，啊靠我撇个，没得酒没天么么嘛，看来呗，啊老我图啊靠边么嘛，对面都没收钱撇吧嘞，只要留起五秒单，时间娘家嘞一代，没一个得酒烟一转，啊靠那嘛偷来的看嘛，没一夜晚牌嘛吃烟的了哦，但按照我面对太阳里了嘞。那到你了，垃圾加文化，哎嘛，白没洗喽，哎，垃圾垃圾，看来那嘛也几年家了，没到你了，东阳嘛，啊，比罗小垃圾呗，没一个，对下，几家里的，嘿，可嘞，可嘞，穿的皮鞋，刘家宝，没到你啊，没一夜，他们有乱起来的，看嘛喽，没跟啥，可嘞，爱那个，吃酒沾烂皮，面对来压力了嘞。哈，看你没的啊，到西的了，没到呢，没表在的屋里，你老的干的了，没老的来在桌上，我别过干了没，没老的来楼下马背里，桌上我多看你，看你一毛没得多不，你老的到老的楼下边了，突然来的哇，我的蛋呢这不，没打你看你没了，你的卡牌没没的，没到的呢，没有的没有那样。那爷爷帮我家嘛，可累我，阿面甩出来里嘞。嘿，没个累着，我都买茶吧嘞，吃酒偏钱路，你们别讲什么，这马白把嘞，把那白白钱没收，可累啊，带兄弟去嘞，没看我，爷爷姑婆阿婆奶奶偏白什么，吃过七钱路，好个，好个没到呢，没到呢啊，牛大这要拉白的，这马我有啊。克林爷爷吃酒过，偏来的了嘞。对啥对那面，毕竟你的克林爷爷先办嘛，你去面子骗你的骗，阿大叔看你往下来嘞。嘿，一礼拜你没休啦，一下不加班。没到呢，克林又不留老家么嘞？把我不留老家么嘞？都表达了没看完？克林又又来变好了，偏办么啦？咦，好的。屋里面等我没进来没？屋里，看来有小孩变好多了，别帮忙了。
阿撇有当嘞，阿困表外面，就阿路里个困表王毛，他说不露老样么路里，阿来么身上这肉么当嘞，就阿来变看了，今马路别定下来没？好的，嘛道路面窄窄深深，这苦撇开，阿路不来两家吗？他说昨天多好来么啦？你话我哈，阿来么身上这肉，昨天多好来，不说过没？都没有没那么个变化嘛，这么来不老老样么对了？可你介绍闹嘛啥来？老老在 A 一个都就不老样没？屋里头老些些了十六，这么着可你有几台来没？哎，闹嘛呗，请你这边送些家了不哈？没 A 一啊，没得就你了，亲妈，没当年的东阳嘛，没跟啥可怜的那个都等别人家里了。มาเอี้ยยเอลองปยาจาบีนอเทมบอมามีเมียโกเลยญิ้งตะปี้แกเลยบีอุลิคลิบลูลุจามเลยปยาซันมองฮางาเลยบาลุยามาไม่ตี้รอจีวาลุจีอุมยาตันกะมะตองเต็งป่วยไปทาเรคลิงเหงโกอติชาจี้ไลเดคลิอ่ะอัตยอชูเตยล่ะเตชาจี้ซะมองอุเมียดันပြောလိုက်တဲ့အခါမှာတော့မတောင်းနဲ့လေခလေးကိုပေါ်မှာပတ်ထားတဲ့တပတ်ကိုဖွင့်ကအသေးချာကြည့်လိုက်မိတယ်ဟင်အသက်မရှူတော့ဘူးဘယ်လိုလုပ်ကြမလဲဦးလေးငါကြည့်ပါဦးမယ်ဟာอุเมียดันကခလေးငယ်ရဲ့ရင်ဘက်ကိုနားဖြင့်ကတ်ကနားထောင်နေတဲ့အပြင်နှာခေါင်းဝါကိုလည်းလက်ဖြင့်ဆန်းကြည့်လိုက်တယ်ခလေးကတည်သွားပြီမတောင်းနဲ့ဟင်ဘယ်လိုလုပ်ကြမလဲဦးလေးเบ็ดตั่นหน่อยมั้ยกว่าตะรวาตะคู่กั้นตะคู่เว่เลยคลี้โหมีนมยุไล่จ้ะรอมีเปียนมวยโบอสินเปียรอเซ่ไม่ก้องไล่ดอกอุลิเยตุกั่นว่าก้องโบพันลาเดลุตาตะบ้อทาไล่บาฮ่าโนโมซูตุบัวชื่อเอกาไม่ต้วยเยเสียเว่ตีนจ้ายเดกานี่ยัวเรขอต้วนลูกกะบลูมาไม่ผิดไหนดอตึนตาตีตวากะเองเนาะจม้ารุปยัตนาตั่นไหนเนาะသူ့ကိုနားလဲအောင်ပြောပြဖို့ဆိုတာလည်းမလွယ်ဘူးဟ။တမီးနဲ့မြီးပါဆုံးသွားရတာကိုခံစားနေရတဲ့အထက်မြီးလေးကပါအမှတ်မတင်လူလောကတွေကိုရောက်လာပြီးဆုံးရှုံးလိုက်ရတာကိုသိသွားရင်ပို့ပြီးတော့ရင်ကျိုးရလိုက်မယ်။ဒါဆိုဦးလေးကဘယ်လိုလုပ်ချင်လဲ။အခုဒီမှာရှိနေကြတဲ့လူက၈ယောက်ပဲရှိတယ်။အားလုံးနှုတ်လုံကြရင်တော့ဒီမှာနေပဲပြီးသွားကြမှာပေါ့ကွာ။ကျမကတော့မပြောပါဘူး။ကျွန်တော်တို့လည်းမပြောဘူးဗျာ။ကျမတို့လည်းပြောဦးအေးအားလုံးတဘောတူရင်တော့မြေမြုပ်လိုက်တော့ကွာစိတ်ထဲမကောင်းလိုက်တာဦးလေးရမတောင်းတင်ရဲ့ကျမရင်တွေတလက်လက်တောင်ဖြစ်မိတယ်မင်းမချင်းလည်းကိုချင်းစားတယ်ကိုလည်းမိခင်တယောက်ဆိုတော့တော်တော်ခံစားနေရတယ်ဟုတ်တယ်မတန်လာရဲ့အေးကြီးကသူ့ကလေးလေးကိုသူနဲ့အတူမိသိကြတာမမြင်ချင်ဘူးနဲ့တူပါတယ်ကျမဆိုငိုတော့ငိုချင်တယ်ကလေးဆိုတာရင်းနဲ့တည်ကြပဲလေ။ဘယ်မိခင်ကကိုနဲ့အတူအသေးခံခိုင်းမှမလဲ။ Okay အချိန်မရှိတော့မတောင်းနဲ့။အောင်ဝင်းတို့ကိုခလေးပြေးလိုက်တော့။အောင်ဝင်းခလေးလာယူပြီးတော့တင့်တော်ရမှာမြုပ်ပြေးလိုက်ပါကွာ။ဟုတ်ကဲ့ဦးလေးလာပြီကျော်၃ရက်နေမို့ထိန်ထိန်တာနေတဲ့လရောင်အောင်မှာမရွေးတရွာလုံးတိတ်ဆိတ်ငြိမ်သက်နေလေတဲ့တက်ကြီးခေါင်းချချိန်ဖြစ်တော့ကြောင့်ခလေးငိုတန်တာမကခွေးအောင်တမ်းပဲမကြားရတော့အောင်စိတ်ငြိမ်နှွမ်းလာတယ်မအီးကြီးတို့ရက်လေဆုံးသွပြီးနောက်တဏီကုံပြင်းမထားသဖြင့်မဆန်းရီတို့သားမိ၃ယောက်နဲ့ဒေါ်တင့်တင့်တို့အိတ်မော်ကြနေကြလိမ့်ပြီမဆန်းရီတို့သားမိ၃ယောက်ကအိမ်ရှိခံမှာအိတ်ကြပြီဒေါ်တင့်တင့်ကမအီးကြီးနဲ့အတူအိတ်ခဲတဲ့အိတ်ခန်းတွင်သာအိတ်လီတယ်အမေလက်မောင်းကိုကင်လှုပ်လိုက်တယ်လို့ခံစားလိုက်ရပြီနားထဲမှာမအေးကြီးရဲ့ခေါ်တန်းကြားလိုက်ရတဲ့ဖြစ်မျက်လုံးကိုဖွင့်ကကြည့်လိုက်မိတယ်မောင်မဲနေတော့ကြောင့်ခြံအောင်အပြင်တို့မမြင်ရတော့လဲအနီးအနားမှာတယောက်ယောက်ရှိနေတဲ့ကဲတို့ခံစားနေရပြီမအေးကြီးရဲ့ခေါင်းချွေးနှံကိုရလိုက်မိတယ်သားသမီးဆိုတဲ့စိတ်ကြောင့်ကြောက်ရွံ့ခြင်းအလင်းမရှိတဲ့အတော့အိတ်ရပေါ်မှာပြန်လဲကတူတူလေးပြောဆိုလိုက်လေတဲ့
သမီးလေးအမေနာမှာရှိနေတာအမေသိပါတယ်သမီးအမေကိုလှုပ်နှုတ်လိုက်တာမဟုတ်လားသမီးရဲ့အတန်ကိုလည်းအမေကြားလိုက်မိပါတယ်သမီးဘာပြောချင်လဲဆိုတာအမေကိုပြောပါကွယ်ဤတူပြောဆိုလိုက်ရင်တော့တင့်တင့်ရဲ့မျက်လုံးအိမ်မှာမျက်ရည်တို့လိမ့်စင်လာကြပြီနှစ်သက်ဆက်မသည်ခေါင်းအုံထက်စီတို့တက်ဆင်သွားကြလေတယ်နဘေးတို့လူတယောက်ဝင်လှဲအိတ်လိုက်တယ်လို့ဖြစ်သွားခဲ့တဲ့ဖြစ်ဒေါ်တင့်တင့်ကဘေးတို့အသာကပ်ပစ်လိုက်တယ်သမီးကအမေနဲ့အတူအိတ်ချင်လို့လားအမေဖေးကပ်ပြီးမယ်နော်ရင်မဖြစ်တော့ရင်နဲ့တီးကြတာသမီးတယောက်အားအချိန်မတန်ပဲတီးခွဲခွဲခဲ့ရတဲ့မိခင်တယောက်ရဲ့ရင်ကပူလောင်လွန်းလာပါတယ်မြင်တွေ့ခွင့်မရလိုက်တဲ့မီးလေးအတွက်လည်းယူကျုံမရဖြစ်နေမိတယ်တဖက်ကန်တို့တွားရန်တင့်နေပြီဖြစ်တဲ့မိမိအားဘာလို့မခေါ်ဘဲနဲ့အတီးအပွင့်ဝေစာတော့မဲ့အရွယ်ကောင်းသမီးလေးအားခေါ်ဆောင်တွားခြင်းအတွက်တေမင်းကိုလည်းစိတ်နာကြီးမိတယ်။တေချင်းတရားဆိုဒီမှာအချိန်နေရာအသက်အရွယ်ဟူ၍တတ်မှတ်ထားခြင်းမရှိတာကိုလည်းဒေါ်တင့်တင့်သဘောပေါက်ပါတယ်။ဒါပေမဲ့လည်းဝမ်းကြတိုက်မှာလာချီပိုက်ပြီးတော့ခက်ခက်ခဲခဲမွေးထုတ်ခဲ့ရတဲ့ရင်နှစ်တီးကြသမီးယတနာအတွက်တရားမဲခဲ့ရလေတယ်။နဘေးမှာမအေးကြီးရှိနေတဲ့ဆိုတာကိုဒေါ်တင့်တင့်သိနေပါတယ်။ဝမ်းနဲ့လွယ်မွေးနှုတ်ကြွေးကြွေးပြီးတော့ပြုစုလာခဲ့တဲ့သားသမီးရဲ့ကိုယ်ရဏံကိုလူတရဝါမပြောလင်းနဲ့တလိမ့်ဆန်များပင်လင်းသိရှိခန်းစားတတ်ကြတယ်။အရင်ကအိတ်မပြောတဲ့အခါတိုင်းပရိတ်တရားတော်နဲ့သံမုတ်တွေဂါရတော်တို့ကိုရွတ်ဆိုတတ်တော်လဲအခုအခါမှာတော့ဘဝချားနေတဲ့သမီးကနဘေးမှာရှိနေတဲ့အတွက်တတိလက်လွတ်ရွတ်ဆိုမိမှာကိုပဲစိုးရိမ်နေမိတယ်တော်တင့်တယ်မှာသမီးနှစ်ယောက်ရှိပြီအကြီးဆုံးသမီးမဆန်းကြီးမှာအိမ်အောင်ခွဲပြီးခင်မွန်းတဲ့ရဲ့ရွာမှာသွားရောက်နေထိုင်နေတဲ့ဖြစ်သမီးငယ်မတ်အေးကြီးကသာမိခင်နဲ့အတူခြံခဲ့ပြီးဖခင်ခြံထားရတဲ့လေယာလုပ်ငန်းများကိုဦးစီးလုပ်ကံနေသူဖြစ်ပေတယ်အယောရဲသားကုမောင်ခိုင်နဲ့မေတ္တာမျှပြီးတဲ့နောက်မှာလူကြီးမိပါချင်းသဘောတူပြေးစားခဲ့တဲ့ဖြစ်မတ်အေးကြီးတယောက်အိမ်အောင်တဲ့ဘဝရောက်ခဲ့ရလေတယ်အိမ်အောင်ကြသွားခဲ့တော့လဲမိခင်နဲ့မခွဲနိုင်တဲ့ဖြစ်မိခင်အိမ်မှာမအီတို့လင်မယားနှစ်ယောက်ဆက်လက်နေထိုင်ကမိခင်ကြီးကိုပြုစုခဲ့လေတဲ့ဖြင့်ဒေါ်တင့်နဲ့မှာသမီးငယ်လေးမအီကြီးအပေါ်မှာမြစ်တာပို့ခဲ့ရလေတယ်မဆန်းကြီးမှာသားနှစ်ယောက်ထွန်းကားခဲ့တော့လဲမိနှစ်ယောက်စလုံးကအနေဝေးတဲ့ဖြင့်သမီးငယ်မအီကြီးမှာမွေးဖွားလာမဲ့မိကိုမျောလင့်တကြီးမျောလင့်ခဲ့လေတယ်သမီးကြီးမဆန်းကြီးထက်သမီးငယ်မအီကြီးကိုအချစ်ပိုးရခြင်းမှာမအီကြီးကအငယ်ဆုံးပြီးပြီးမိခင်ကြီးအားတိတိတရာဖြင့်ချွေးနှဲတက်ခြင်းကြောင့်ဖြစ်ပေတယ်မဆန်းကြီးကအနေအေးတဲ့အပြင်မိခင်နဲ့တာမကဘသူနဲ့မှရောရောရှက်ရှက်မနေတတ်တော့လဲမအေးကြီးကတော့တွက်လက်ချက်ကြပြီးမိသူကိုမဆိုးပေါင်းတင်းတတ်သူဖြစ်ပေတယ်။ဒါပေမဲ့လည်းမအေးကြီးကစိတ်အလွန်ဆက်ပြီးတော့ဒေါသလည်းကြီးကသူ့ဘက်ကမှန်ကန်နေပါကဘသူကိုမှကြောက်ရွံ့ခြင်းမရှိပဲ။စကားပြောအဆင်ပြေပါကမထင်ရင်မထင်တယ်လို့လက်ပါတတ်တဲ့ဖြင့်မအေးကြီးကိုတော်တော်များများကချစ်ကြောက်ကြီးဖြစ်နေကြလေ။မအေးကြီးရဲ့ချွေးနှံကချနောင်ထဲမှာတိတိတတကြီးရနေတဲ့အပြင်တစ်ခါတရံမှာအေးဆက်တဲ့အထီးအတွေ့ကိုခံစားလိုက်ရတဲ့ဖြစ်မတ်အေးကြီးနဘေးမှာရှိနေကြောင်းတော်တင့်တင့်အကျွင်းမဲ့ယုံကြည်မိပါတယ်သမီးလေးအမေဘေးမှာရှိနေတာအမေသိပါတယ်ကွယ်အမေမကြောက်ပါဘူးသမီးနေတာလို့နေနော်တယောက်တည်းတီတို့ပြောရင်မျက်ရည်များကိုတုတ်ကာမျက်လုံးကိုဇုံမိတ်လိုက်လေတော့တယ်အမေသမီးသမီးလေးအမေသမီးရဲ့ကလေးကိုကဲပါအောင်ဟမ်သမီးဘာတွေပြောနေရလဲအမေမိလေးကိုမသေးပဲနဲ့မြေမြောက်လိုက်ကြတယ်သမီးအမေနားမလဲဘူးကွယ်သမီးရဲ့ကလေးကအသက်ရှင်နေသေးတယ်အမေသူတို့မြေမြုပ်ပြီးတက်လိုက်ကြတာဟမ်သမီးရဲ့ကလေးငိုနေတယ်သမီးကိုမီးတကြိုပြီးပြီလေသမီးနဲ့အတူမီးလေးပါပါသွားတယ်သမီးရဲ့မဖြစ်နိုင်ပါဘူးသမီးရဲ့သမီးပြောတာယုံမှာမေးရဲ့သမီးရဲ့ကလေးကိုတွေ့ကျင်တယ်တွေ့လို့မရအောင်မေးသမီးကိုကူညီပါအောင်ဟမ်သမီးပြောသလိုဘသူတွေကလှုပ်ကြမှာလဲကွယ်လှုပ်လို့ပဲသမီးရဲ့ကလေးကိုမတွေ့ရတော့တာပေါ့အမေခလေးငူတောင်ကြားပဲမဲ့
ဘယ်နေရာမှမသိလို့ရှားခတ်နေတယ်ဟမ်တမီးဟုတ်လို့လားကွယ်တမီးကိုမီးရှို့တဲ့သူ၈ယောက်စလုံးတိတယ်အမေတိချင်းဒေါ်တောင်းတင်နဲ့ဒေါ်တန်းလှကိုအစ်မေးကြည့်ဦးလေးမြတန်းကတော့ပြောမှာမဟုတ်သူကအားလုံးကိုနှုတ်ပိတ်ခိုင်းထားတာဟမ်တမီးတော့တော့မယ်အမေခလေးငိုနေပြီခလေးကိုလိုက်ချလိုက်အောင်မယ်အမေမီးလေးကမိမကလေးမေးမီးမလေးဟမ်သမီးနေပါဦးသမီးနေအောင်လေသမီးလေးသမီးလေးရေအဝေးတို့ထွက်သွားတဲ့သမီးငယ်မက်အေးကြီးအနောက်သို့ပြေးလိုက်ရင်စုံတယောက်ခေါ်တန်းကြားလိုက်မှသတိပြောင်းဝင်လာလေတော့တယ်အမေအမေအမေအိမ်မက်မက်ပြီးရောက်နေလားဟမ်တလက်လက်ဖြစ်နေတဲ့ရင်ဘတ်ကိုလက်နှစ်ဖက်ပြည့်ဖိအားရင်မျက်လုံးကိုဖွင့်ကြည့်လိုက်တဲ့အခါမှာချနာကိုတင်းစီနေတဲ့တမီးကြီးမဆန်းကြီးကိုတွေ့လိုက်ရလေ။တမီးဆန်းကြီးအမေခေယံကရန်နဲ့ဘာလျှောက်အောင်နေရလဲ။ဘာမှမဟုတ်ပါဘူးတမီးရဲ့အမေအိမ်မက်မှတ်နေတာပါ။အိမ်မက်ထဲမှာတမီးရဲ့ညီမအေးအီနဲ့စကားတွေပြောနေတာ။တမီးရေလို့ခေါ်တန်ကြားလို့ပြေးလာတာ။ဘယ်ချင်းရှိပြီလဲတမီး။မနက်6နာရီထိုးတော့မယ်အမေ။ဟမ်ဟုတ်လားအမေညာကောင်းကောင်းအိမ်ပြော်ဦးညင်အတော်နှစ်လောက်မှအိပ်ပြော်သွားတာအဲရောက်မှအစာရှာနေကြတဲ့ကြက်တအုံးမှအတန်နဲ့ထယံချားမှဝင်လာတဲ့အလင်းရောင်များကမနှက်မိုးလေးမိဖြစ်ကြောင်းတက်တည်ထူနေကြလိမ့်ပြီတမီးဆုံးချက်ပြီအမေဖုန်းရောက်ဆုံးချက်တောင်းဖို့နဲ့တော့တမီးရွေးတော့ပို့လိုက်တော့မယ်အမေမြင်းနဲ့ကောင်းနဲ့အိမ်မှာနေခဲ့နော်ကလေးတွေနိုးပြီလားအကြီးကောင်ကနွားစာဆင်းနေပြီခလေးကိုဘာလို့ခိုင်းရတာလဲသမီးမတော်လက်ထိကုန်ရင်ဘယ်လိုလုပ်မလဲအမေမီအကြီးကောင်ကအိမ်မှာလဲသူပဲနွားစာဆင်းနေရတာလေအခုရွယ်ကလေးကလောက်တက်ကင်တမဖြစ်မှာပေါ့ဟမ်အမေထားတော့မယ်သမီးရဲ့ဟုတ်ကဲ့အမေအဲ့ရမှာထထိုင်လိုက်ပြီးနဗေးမှခေါင်းအုံးကိုယူကာတစ်ဆိုင်မှမှနမ်းလိုက်လေတယ်သမီးလေးရဲ့အမေဘေးမှာဝင်အိပ်သွားတာအမေသိပါတယ်မြေကြီးပေါ်မှာစွန့်ထင်းကြဲရစ်နေသေးတဲ့မအေးကြီးရဲ့သွေးများကိုလက်ဖြင့်ကန်တွယ်ပုတ်တက်ရင်မှမျက်ရည်တို့ကပူပူပေါက်ပေါက်ကျဆင်းလာခဲ့တယ်သွေးများကအညိုရောင်အဖြစ်ပြောင်းလဲကအစွန်းအခွက်မျှသာကြဲရစ်နေတော့လဲဒေါ်တင့်တင့်ရဲ့မျက်လုံးထဲမှာတော့နေဆွေးနေတဲ့သွေးများကိုပြန်မြင်အောင်နေမိရဲ့ထိုသွေးများကမအေးကြီးရဲ့သွေးများဖြစ်တော်လဲမိမိရဲ့ယင်မဖြစ်တည်လာခဲ့တဲ့သွေးများလည်းဖြစ်တယ်လို့ဒေါ်တင့်တင့်ခံယူထားပါတယ်ကန်ဆိုးတာလားတိုက်ဆိုင်မှုလားတန်တရာဝတ်ကြီးကြောက်လားဆိုတာကိုနားမလည်တော့လဲတမီးနဲ့မီးတို့ရဲ့ဇီဝင်ကိုခြွေခဲ့တဲ့ထိတ်ကွက်ကိုတော့အသေးတက်ပြစ်ချင်စင်ဖြစ်နေမိတယ်တရားသဘောကိုမီးတို့ပဲနားလဲစေကမူယင်မဖြစ်တည်လာခဲ့တဲ့သားသမီးတို့ဟာအသက်အန္တရာယ်ပြုခဲ့ပါကမိများပဲခွန်အားကြီးမားတဲ့သရဝါဖြစ်ပါစေရင်ဆိုင်တိုက်ခတ်ရတဲ့တပ်သည်များကမိခင်တိုင်းမှာအလိုလိုပေါ်ထွက်လာတတ်ကြတယ်မြေကြီးပေါ်မှာမအေးကြီးရဲ့သွေးများက၆ခန်းကနွားညက်ခဲ့ပြီဖြစ်တော်လဲဒေါ်တင့်တင့်ရဲ့နှလုံးသွေးများကစူပွက်ကရဲရဲတောင့်နေခဲ့လေပြီအဖွားဒီမှာဖာထိုင်လုံနေရလဲအနာတို့ရောက်လာတဲ့တမီးကြီးမဆန်းကြီးရဲ့တာအကြီးမောင်ကျော်ထေးဝင်းကမေးလိုက်တဲ့ဖြစ်တော်တင်းတယ်မှာမိတို့ပြန်ဖြေရမှန်းစဉ်းစားမရဖြစ်သွားမိရဲ့ဘာမှမလုပ်ပါဘူးမိရဲ့တာအတော်အေးကြီးကိုတတိယလို့ပါကျွန်တော်ထိတ်ကွက်ကိုတက်ပြစ်ချင်တယ်ဖွားရလက်သေးကိုကြစ်ကြစ်ပါအောင်စုပ်ပြီးမေးကျော်ကြီးများထောင်ထနေတဲ့မိကြီးမောင်ကျော်ဝင်းကိုမော့ကြည့်လိုက်မိတယ်အသက်17နှစ်သာရှိသေးတော်လဲကျောင်းအားရက်တိုင်းဖခင်နဲ့အတူလေယာလောက်ကန်နေသူမို့ခန္ဓာကိုယ်ကကြစ်ကြစ်လက်လက်ရှိနေရဲ့မဆန်းအိမ်မှာမွေးတော်လဲဒေါသကြီးပုံမဟုတ်မခံပုံစိတ်မြန်လက်မြန်ပုံကအတော်ဖြစ်သူမအေးကြီးနဲ့ချွတ်ဆွတ်တူနေလွန်းသဖြင့်ဒေါ်တင့်တင့်အဖို့မအေးကြီးကိုပို့တရီရလာမိရဲ့မလုပ်ပါနဲ့တာရဲ့ဟွာတလိမ့်ဆန်တာလူလေးတလိမ့်ဆန်နဲ့ဖတ်ပြီးပြိုင်မိုက်ရင်တာလည်းတလိမ့်ဆန်ဖြစ်သွားမှာပေါ့ဖြစ်စမ်းမစီဖွာရတလိမ့်ဆန်လည်းအသိဉာဏ်ရှိတာပဲအဲ့ဒီနွားကိုမျက်မကြွေးပဲနဲ့ချီးကျွင်းစားမလား
标本书本阿啥，没意义呢。周龙拉的呗，从这里嘛，没人来闹呗。他也嘛他个，忙叫退回我，因为那说的没，难受来里了嘞。谁说吧，大爷，哎莫这种喏，阿婆多些利息的耶。阿婆别多么路嘞，今朝来开呗没？没当真是，看那多么路吧，路里来不路吧呜。这怪我了，得理啥话耶？阿里搞没得呀，都得看大别们。嘿，咋？没得呀，家多还没搞嘛呜？过千万年过表那边话呀，家罗把口塞在路路嘞。都拿这老苏尼了，没听呢嘞，拿包的路路想来罢了。大爷，这怪个都钱包骗你了，大的米路骗你了嘞。话嘞别，都钱嘛包的搞呢，大的米路多啥呀？我屋里头，哎呀嘞，靠得差不边，都话太怪我白鸡皮没拉住了。今朝早呢，今朝你哩啦，你妈哩啦，没得呀地的可留，特别的高，得那么久。慢巴巴片表里嘞，忙叫台湾我这边，朝镇内现在嘛，那老对面苏北里嘞，米表的面是干面个，慢干里头叫，朝镇内嘛，爸妈表大老辈，特别是吃呗。这个的家用不要来米里了嘞。阿婆不熟了吧大爷。艾迪讲阿大伯伊大头可就来钱啊。昨天哎没得哩。没当年啊，当真那个，哎，毛都答应表来呗，骗人你嘛，等表骗的吃我，肯没来的。没得着，没当年，你妈外太闹没？哑巴，当真，个别把我们太忙嘞。哑巴嘞，哎，爱得你妈好的。一个啥西路，哪能走嘞？好点没当年，先我们一家西路，先。没当年嘛，当真嘞，表来的时候家里人嘞。你是面哪？别多了嘞！赵正，阿姐那米糊，我先敲玻璃端回来没？那啥老吧，我啥钱在里面洗吧？你那嘛看那邋遢啥毛？这嘛奶奶老没在洗喽。哦 ，OK。没当年啊，赵正奶奶来得跟瓜老嘛，谈下来呗，年哪个没对没打，乱差来的。差了么好吧？没当年。这妈也得米哩，米的久了，我们免来压路。先免开追给他哩哩，米么路打开了。说真的，表来的是靠家里呀嘛。那当然，你打太那西多呗，免拿来先别拿哩。表别嘛不，说真的。得米的我没修了，把路面你的嘞，那当然耶。哎呦，米的久了，这妈路没几耶路，没几米有说真耶。他说：“新罗把老婆见你开下来了，这马欧罗一阵变看家嘞，面部没登录片嘛吧，照正耶。新罗阿里嘛把台弄你家嘞，这马路都要是卡台表你家了哇？哦，这马米里嘞没得酒嘞，这八多少不呢？这哪把嘞没当正耶？没对面没对开耶喏，都看面，这不下嘛？没把。”好的，赵正爷，这马路嘞没几爷了呢，谁也不麻烦，太你家了。干嘛嘞？这马别来我们没到呢，挨了来地前路，让没了吧？好，好个。他也没差呗，没当真爷面那个叔叔爷寄来的，赵正正爷寄过新民生爷的片，没当真嘛，面那个傲傲他来的嘞。我们家当了两年了，但每年他们都谈，来不多呀嘛，伢们忙的，右边小步出来，我看到段奶奶给家的，到段里比人好过，比哥哥呢。原来我们老板呢，我们家当爷，这嘛大里那搞的毛里要不，我忙的一面邀请了我过，忙到里怕别的喽，个人个别那呗，
没没地方，没弄点呀。这妈妈地呀，巴西地路来姑娘的，表什么哦？你怎么挂？那么表没？阿姑老老在妈妈眼眼里要活一记的。生理皮都没弄点过，实现表没内容喂？来过的阿勇啥人？阿到你那个嘞？我用起葫芦的这家伙表面来呢，一下这个。看的呀嘛，俺阿等下讲了，最重要的嘞。问你们那个没当天拉表的给啥哦？变身啥几遍了嘞？用电没用电收了哦？送票也看你没变嘞。后路了没当天耶？你那个用药看见？屋里呀没意义嘛，没意义是吧？留言面了都看没比了，吃那麻鸡来的，烧焦台面了，这么几年来的没？就是要搞那呀，表现的绝对让他的。阿面妈了，骗妈吧？没呀啦，阿面妈呀妈嘞，一姨妈一姨是，地龙啊，为啥那呗？这妈我发表在地的，发表嘞，俺可里变白的，哎，好歹屋里，这妈我可里变着呢，您聊天面哪了？哎嘞，这妈爱闹看嘛爱的。但明年都花个恩熙看嘛爱的，用牙磕磕呗。这妈表了没用人呢，都可留面苗别的都得够让我得打没的。屋里有人那么特别表达的，哎，好在屋里，伢子啊都可留没得别的面苗开哪的。你啊都表了家路了，那不还是开表了？这看嘛没家不啊，我们当的哎。这妈拿你的地家了吧屋里耶，这妈娘表忘了。他把的话都可以对你比呗。我地地屋里，我地地外面没有来的，阿姑都可以想追路的屋里呀。好，大家都没骗来当的，您表达的不如用样嘛对了。把我们用哪里屋里都可以来阿里嘛表达了，都要把路没对样嘛嘞。你有能拉比斯卡表来的啦，都可以有下那样嘛不？哎，他说这妈来没队伍，都可以有没队这边呢？明明在队里搞弄，特别没了表的，屋里头没队伍，这妈说叫的，啊骗来嘛话，没用人你不屋里，哼哼，把路撇了。暖毛女人嘛，没当年表的娇苗个身上的米生，暖那个有的土也多呗，暖那讲个细什么多呗，脑都切根送你家里的。哼，姑娘的，把别来嘞，没对话，脑我切根说你的，没地方的追路面了，我表的屋，姑娘的啊，暖那讲我收得比俏女人啊。不问情我阿对一下几年没了。年里上数到了阿妈没当地的片面纹啊心灵里的。看来了嘛面里啊的药都当我的钱烂几笔阿露露交钱多没了。配到了八万票十多。十多把手八弄里去了。暖的讲话，细什么多呗？被各位脑都大，这皮皮筋送你家的片，乌面蛋糕竟都被熬来的。阿玛丽，嘿嘿，阿别打了。暖那个有的人个人皮皮，暖屋长暖的片，乌面蛋也是你多弄的嘛？来包个来没家用的没皮多呗？乌面蛋嘛嘞，面龙有面三有皮多阿里。暖那讲话嘞，来了不嘛？等熊川离家的片，乌面蛋嘛，他们来，他们也骗你来嘞。刘宝红，乌面蛋，怎么叫的？打路，打路。暖面个瘦得比俏毛人，那嘛嘞，不一这样了面个，露露的又瘦你来嘞。多少呢？多少呢？路，怎么没打不完嘞？这马路俺老些背你都过来没打不完嘞！这马眼睛啊傻逼，阿古钱的，跟阿爸我们九龙个吧，一点啥子个蛮干个吧个。这马路俺老些背你的不过啊，三亚半亚路嘛拍下背了木家吧。
Malonte meta po a bima. Noana gongle, nida dwabi. Le male, pianle, temma dwali. Gumiada, diniagane, mimia mauro. Now shall you see? Pidari, dodoli, yonasa. พ่อยถึงกว่าจะตีไปได้เปล่าหมอจีปัญญ์พี่ไอ้หมอตัวพี่จะลาเลยมีจีหมอจ่อเทวินพี่อะไรแต่สักเขาจะอะไรไม่ได้เนี่ยโดนเด็ดอ่ะเต้นตัวเลยเฮ้ฮู้รู้ละมันนี่มันน่ากันตั้งแต่สวยตัวละมีอะไรดีเลยไปร้องอ่ะตีตัวเลยฮู้เดี๋ยวพ่อถึงกว่ามันนี่เนี่ยก็สักจะมาหลานหาละมาจุ่ยลุไล่ชาละที่มันน่ามาเต้นยังเนี่ยมาเต้นนี่เราจุ่ยเลยเด้อฮะ จะนอนเถอะเนาะโดรีอีตับไปไล่ลาไปตาเป้าเกียร์มาเปลี่ยนเฮ้ชาลูรีจ้าด้วยแต่มิวเทงกงยามเอ้ว่าเลยจะนอนเปลี่ยนไม่ยอมถ้าเกิดอยู่ตัวจีบาละป้าจีป่วยมีเต้นนี่ละอุรีเราไม่ชิโร่โดรีก็ถ้าเกิดกูตัดตาจีมาไม่เอาอย่าอะไรจะอุรีมาพ่อสาวตัวละเพี้ยไหมเฮ้ก่อนนี้มาหูด่าดีมาเปลี่ยวยาวโดจะตายโดรีกูเส้นเดียบช่องนี่เทนี่จะเอาไหม เอาเก็บพออนามาทอดตัวเลยมองจอเทวินเอ๋ยชอบเห็นกูจีบีโดดเด่นเด่นตับเป็นคู่ชาลัยมีเลยไปรู้ไปพี่ๆเที่ยวกว่าจีตีตัวไปสู่เลยตระหนกจ้าลัยมีเลยจ้ะวันนั้นไม่ดีมาอามาไม่พี่ไปเลยอามีพาริสินซานี่เลยอามาไม่บอกตั้มีเอ๋ยเที่ยวกว่าจีตีตัวเลยลูกมีจีลาเปล่าเราเส้นซานี่ละ เอาเดี๋ยวมีตีเราออกมาอยู่ๆตีเราไม่เอาบูไปป่วยมีอุริก็เอี้ยกูมีแต่จุดฮาร์เรนี่มาอ่ะปองไล่พี่นี่ละเด้อย้าลูรีรอตั้มมีเรื่องเดี๋ยวเทียนจะเอาไหมหนูอาจจะคุยเลยพี่ไหนหน้าไปเลยไม่อะไรหนูอาคุยประมาณร้อยตีเราเจ้ามาไม่เอาบูลูรีตัวลูกท้าเก็บบีทว่าบีตัวเราหนีมาบ่ ไม่เย่หนูอ่ะบอกเลยตุลีก็นายว่าด้วยหนูอ่ะก็เอาสารของชามยาวแล้วก็ตบไปเลยท่าเลยบอกเราตุลีเย่มาทำยาเลยเสร็จก่อนพี่นี่มาบอกตัวตุลีเสร็จก่อนเราเล็บไปติดติดเอี้ยกูตักเขยเลยก็ไอ้ลูตีรามิวจ้าเราหวานเราไม่ชิวแต่เราว่าเราคุกกันคุกกับกูเอ้ยแต่ไม่รู้ว่าเราเป็นยังไงเลยมันเป็นยังไงเป็นยังไง ไม่เดียวเดียวพี่นี่มาสู้ลูกเอ้ยหนูอะไรอยู่ตุ้มยานเนี่ยอัดหายละเสียไม่ชอบกูเข้ามาเลยตุ้มยี่ไม่ตัวปูมันเนี่ยคลีดเลยจ้างพ่อหนอมามีเงินเลยมาด้วยบ้าละไม่มีอะไรทั้งกว่าตีเราตัวจีเดียร์ลีเฮ้ตีนี่อยู่บ้านลูกลูกไทยอะไรเลยพาเจ้าเสียจีเลยไม่เย่ไม่มีอะไรจะมาสู้เลยตีนี่หนอมมาเชียงส่วนนี่ละก็วิวาเกี่ยวมาเอาเจ้าลูกบ้าเฮ้ อเมริกาเดียวมาปูเนี่ยอเมริกาเดียวเดียวท่าแกยามาอุ้ยไม่ชอบพี่เนี่ยอ่ะอเมริกาเดียวมาปูซ้ำมาเนี่ยทำไมเอ๊ะอเมริกาจะคูเรตมาจะคูเรตมาหมดเสียบูระบ่ทำไมเอ๊ะมันนี่นี่แหละทำไมสาบีเฉียงเลยทั่วตัวละยามมาเปลี่ยนอะไรไปดีตัวนี่อะไรมาตั้งร้านเนี่ยมาเข้าเวรุสิสก้าตัวเปลี่ยนอะไรบ้าเดี๋ยวเธอชอบมันตัวนี้ไม่เอ๊ะอ่ะพ่อมันบ้าบ้ามันบ้าเนี่ย มูมาเล่นเนี่ยไม่รู้เรื่องเลยแต่ไม่เอ๋ไม่มูเล่นเนาะไอ้ไรปุ่มเอ็ดดูดีจีบ้าอเมียเราตะเคียบ้าไหมอีจ้าเนี่ยไหมเขาว่าอะไรยามาเลยแต่มีเงี้ยไม่อีจีเนี่ยน่าเชื่อไหมเปลี่ยนอะไรแต่สักเขาจ้าเลยอะไรไปโดนเด็ดอารมณ์จีน่ะไปเปลี่ยนอะไรเลยอะไรเราอเมียไม่แต่มีแต่มีอะไรเนี่ยดูเลยแต่มีเงี้ยอีก็อเมียเนี่ยดูเลย ถ้าจะเอาเมียเอี้ยกูปูชิดามาละแต่มีเอ้ปูชิดได้หรอไปเข้าบ้านเลยกูไม่เคยตุยตาเรียวแต่หนูชิดได้ปะประตูกูปูเลยมาปูสุดละไม่ใช่ปะอู้แต่มีเรื่องไม่เกี่ยวกับพี่เนี่ยบีบะจีดีเนี่ยอังเอลี่ประตูปูชิดเลยมาพี่เนาะดูรูปแบบทำเมื่ออังเอลี่ก็แต่มีโอกาสดามยาเราปูตุลุรอชิดได้ปะ
哎啦，不然么好吧？我怎么也奖励的亏了的了不？该吹的不不来留着的奖励亏了呢？怕地怕大你着的奖励亏了的了不乖？阿妹啊，想的先讲了喏。哎，这边这个阿妹先弄好的，阿妹得理他们的。阿妹啊，怕我得理他们了的，阿妹。买的买的呢，对钱对，多钱多，啥到了刚刚么啥，伢出来刚刚么哎呢？家人有多了没？阿苦嘞，有你了吧？阿妹耶，顾大阿妹，对住呢，对呀了，别没帮手，看他也麻烦嘞。大阿妹说了，现在对家了，收他了个。阿妹都没信嘞，苦了多钱多比了，那一边么啥边么你帮呢？没耶，你把这卡了，阿妹是哪个帮没？阿妹有谁不明呢？阿妹个没对嘞。这个路看里头多偏呢，他个路样，他没偏哪个门咯？路把我哎，狗没打中呢，狗偏你了。阿妹叫，那下面偏谁讲？阿妹有谁没查路？阿妹，怕谁没查在西嘞？阿妹阿娘说掉的是卡里表呢，他没查嘞，他没拿枪击了嘞，阿妹爱你嘞。哎，妈妈比叫你了，偏麻烦。他没有么那偏偏没说嘞。阿姑娘个嘞个变他生他，高年头里的特别来没，阿米罗么臭奶奶哦，外边外边来着没，他米也要看嘛哩个，阿米罗有啊高年头在家嘞哩，阿米外特别来没，下巴嘞没耶。阿米。周丽亚的耽误加了亚的片，哎你阿妈面容我捧起来的。那边嘛，太尼的得名眼没一眼，牛腰尼的面哪个面来亚的片，谁没抢么大片米的？得米里小哪位啦？好个没，马一路天尼来个变多家了啦。好的得米，得米也可以做，刚说的土味我阿妹表来有啦嘿，阿妹没多了得米耶。他们太高，特别来宾没？嗯，巴比伦特别来了，他们也。他们呢？他们也先退，特别努力。皮亚们，他们也，他们也不如老比罗特别来了嘞。太高，社交野生代表，等下我呢考拉给他。嗯，他们，社交别也来了。但是又拉开哪里？但是呢，他们也不留老比罗，啥都留下来嘞。阿妹拿不来肉块，阿拉里查来把肉没。他们连垃圾起来也都捡那多把呗。他们也可怜我，下背包阿妹也，可怜我咱家呗，可怜我下路没走。他们也米里个地多呗呗，没得有阿妹，可怜我咱他们家里阿嘞，老阿没得有，老当天的话，地比天里家了。姑娘的路路路吧呗，可留下么多人都路过地摊没？他们没留下不离，他们离高阳么样下不？阿妹路单他路不一般没？他们也可留么把人，别么么多好没？阿妹特别送咱几把没？他们也老当年啊，可留苗家人里啊，地么么好没？开哪个姑娘的开哪？你苗家个好没？阿文我也好妹妹，你瞄来着我得没地嘞，陪你阿妈瞄来着苏拉没地来哟，看领我咱家妹妹下路没阿妹，阿文我没几笔吧，阿妹没几把没得没耶，你对阿伯爷阿着没意义，那个苏干来多嘞，从真正那个里头过的苏干没里嘞，得没多少没没，没来着没。没事，你来拉吧，他没来。这皮皮表哥多嘞，他没来，没意义个，只因他真正也没往爱妈没意着个，阿扎西没做，内心拉家里了嘞。这么米流，爸妈没有查来苏拉呗，对劲啊！这我们家娃有多点耶，先把娃娃做了，等一下来姑娘的。
呀，明年二十岁了，毕业呗。阿姨家了，起码是你当小老爷，都可留下辈不表你了。好，起码变来有没？到到这，你帮我，怕表么了？姑娘的，看下表了，好了。阿姨，看下是哪来说了？慢慢来。哪来嘛？伢来我哪来？伢说起码也白嘛，阿姨，明年阿勇再起码变多少？ ほうろらどでへ。先用不了姑娘的，先用么表姐妹们，那亲家也呢包了嘛呗。阿姨家都可留么？爷爷哦，下落没？么对呢，先用太太，先用干看家呗着。昨天天啊，要不要说说别？姑娘的先把列车断了了嘞。 乌雷耶，乌雷，走嘞！见老爸，安慰嘛。来，你莫得来个。一记豆皮片，一毛豆得来嘞。顾安慰啊，乌米亚等啊，轻松轻松，这边暗暗等你来嘞。哎呀，说说自己不露皮来了咯。我老来你爸比爷的说了。好的，乌雷呀，俺一张表情路。 这里没弄的哦，那不行嘛，怕了没路嘞。屋里呢，那顾家表嘛，偏嘛没路。老郭，俺要多少？五米大，太阳妈妈他没嘛呗。顾阿文啊，俺要到小林那里呗。顾阿文也帮得我，几下的嘛，一记豆皮，南龙的木，一日去给啥新的呗，收了我带来的皮，太阳妈面差个，俺要到来多里了嘞。 表，不露皮拉拉嘞。见到表，屋里有你妈小妹表。表在是的，表怎么挂？明天呀，他们啥钱嘛？昨天你要拉嘞？嗯，啥表？都没有被你阿妈表查来所谓没的表。哈？昨天没是要拉拉了？好的，屋里。俺如阿天个第二要着破烂皮挂阿文呀。 后面屋里，啥表吧？表表没，他们没不都给我们表屋里，隔壁表没屋里，没呀，包个呀，楼下楼，俺弄不赢了。今朝表没是搞，这车都是地段呢，屋里吧都该要嘛。嘿，没下个嘞，俺那不露不得你露嘞。屋里的隔壁吧，今朝表表吧没，为了挂表表什么，隔壁要地皮子，一把挂。 表嘛，他表什么？第六表。昨天变多少笔个？顾阿文掉，你们去查没得？骗你没得？没意义啊！没得就比这些，明年得比的，请你妈。我们家那个可怜有名苗的就比人，那才太给了。我跟咱可怜个里嘛，单身查到了，顾阿妈一句劝面的对啥对那的就奖励对了。刚妈妈帮他的，只不过就比可怜个面那个都等啊，你一天嘛查查来的。 白羊单里的大爷呢，确实也搞那可怜的面那个鸡皮，顾阿文什么讲骗你没的？俺娘家的嘛，当年都没西北撇到来，可怜没亚的皮，顾阿文嘛，没意义，现在都没的面那个鸡皮，估计啥没的。可怜有没的就养下来，没意义有没的就他的米包嘛，明年得他比来比。可怜让我面面人身上人，得本些奥马恰他的可怜被马文泰个，西北来的那个。 米多来的嘞，阿文，明天我得骗不啦？骗吧嘞，俺都骗了没？古波路路人三轮我查开没？没路嘞，我跟上克里亚，将大大老西了呀，龙松都呀，东里让那不？没身边，不要嘞，他从俺都骗了没？下来屋嘞，今朝俺今朝记录来吧没？ 五米单路阿婆呢？没当天路都要变多嘞，起码。都等的嘛，顾阿文调查他，今夜开的嘞。你家来不？白家来沙龙那边么？太阳嘛差个，那阿姨也认为那个米苗的酒宴一桌，爆竹个，刚才离了嘞。好。
แต่เป็นยัยเอามาชาลาเกเรคลิงเอทันมาโมดังกูจ้าเลยอะทั้งเพ่และเทมาปอดูกูเปียชากาคลิสิโตเปียลาแค่เลยเฮ้มันไม่ได้ดูว่ากูเอาไว้มาคลิกูป่วยชิลาบีมีตัวสั่นลอยมีกูมันเส้นซาจะรบีคลิเอไม่ตัวกังกงนะเว้ตัวที่อาบกว่าพยายามมาละคลิกูป่วยบี อุ้มยาดานุน่ากูอภิเลบีอจูจังพี่เมลูเจริญพี่นายเสมาเวกูเอาเงี้ยก้าวเนี่ยตัวอัดวิ่งขึ้นว่าเจ้าหลักแค่ลีเดลูกข้าบ้าเวคลิโอจวาร์เร็วขอดอลุ่นเลยไหมพี่ติวตีวิสุวิปิดทางกันแล้วก็ปูสูนี่วิคลิโออาบ้ามีเยสุวิจวาร์เร็วไปด้วยมั้งโอ้เมียกังกงเว้ยแม่กังสูบยามีคลิโออาโกวังเว้ยชีดงชาดงพี่นายเสมาเวส่งพี่เจ้าทุกข์ก็ เขาเนี่ยตัวเลี้ยงเมียเจ้าหลักแค่ลีรอเลยอาเมงเงี้ยนะคลีไม่เอาอุลิมวิซามะอุลิเนี่ยไทยลูกยากกว่าโชว์น่ามารอกูว่าเมงอ่ะคลีกูนี่ยังเทียมมาเปลี่ยนชาติไทยไปมีจิ๋วเมียนจูกะจะเชื่อเปลี่ยนผู้ไล่ลีรอเลยเก๋มีเมียบิดว่าบิดว่าตบหัวไทยกว่า ทีนี้ก็สาบอุ้ยแต่ไม่พี่ตัววิกูว่าเองอ่ะคลิโอป่วยไปวิอาม่าอาจีซงนี่ไทยเนี่ยช่างจะพักกันมาช่วยลีดูอันนี้พี่ตัวลีรอเลยฮะถ้าสุคลิโอมาตีอู้บ่มาตีอู้ลีจะน้องมาสิมาชีเลยเฮ้ยถ้าสุไปรู้เรื่องจำเลยตัวเต็งอู้พี่รู้กันเลยไหมพี่ตัวอันนี้อามูกันงาสีเล่าเรามา เช่นเช่นพี่ว่าเจ้าหน้าที่เขาเลี้ยงพี่ยังไปไหนหนอดีรู้รอเลยมาเข้าตีบุหรี่กว่าโดดเด่นกับเขาเลี้ยงพ่อเอี้ยนชาลีถ้าเราเจ้าหน้าที่อยากบอกว่าเขาเลี้ยงตีบิสุยรู้มีมีใครหนาลีมาตีไปอัตชินเลยเจ้าหน้ามุ้ยจ้าเกล้าไปส่งเบียร์ไปทับพี่สิริคูพี่ยังรู้ยามลาบะกูสู้เจ้าหน้าไม่มาช่วยลากาเลยเขาเลี้ยงตั้งยอดเส้นพี่หนีไปฮะไม่มาตีละ ตีโลเวคลีสิโกมันน่ะตัวเนี้ยนี่เปลี่ยนนี่รับบ่ถ้าสูเมียอะกูอะไรอะเปลี่ยนอะไรบ่เอาเดี๋ยวเลยเลี้ยมชีโร่ช่างกูไปเปลี่ยนอะไรกันคลีโอเมียมาสิมาชีดีละทีนี้มันน่ะสอดอะไรอะแต่ช้าเนี่ยเอาขนาดเช้าเนี่ยผู้พี่เบียวไปหรอทีนี้มันน่ะสอดมาเปลี่ยนอะไรเฮ้ยไม่ตีมาคลีมวยเลยสุระเปลี่ยวอยู่หรอพ่อไรบีรู้เรื่องจำเลยอุลี อาเลสเซนซาลูไม่ยาหรอกตัวเต็งอุคลิปยังไปยังเลยคลิโอยัวเรตุนุไม่ยาบุกว่ายัวเรโรไปตัวเมลูเรียตุ้ดมีจิมัสเซนยี่สิปูทามาบ่เอ้เฮาต้าถ้าสูเลสเซนบีเรกว่าเอาเงี้ยอพยพมาอุปยอลายบีโรคลิปยังไปลูยาลาเวอุลิโอติบีเลมีดามาบีเนตูเร่ฮัลโหลเอาเงี้ยเฮาเดลิบยา ขมยาลูตีบิสูยอมมีมีใครเนี่ยคลีอะมาตีรู้จนน้องมุ้ยจ้าเกล้าลีเปลี่ยนไปรู้ยามละเมียอะไรกว่ากูตีตาเลยมั่วไปเนี่ยบาลูมีอะไรทุกข์กันเจนี่อะไรกามยาคลีไม่เชิดเลยนี่มาว่าอุลียาคลีเชิดตัวทุกข์กันเจนี่เราตะกูร์กับมุ้ยนี่อะไรตีบิสูบิสุ่มเบียกเรกเลยอะจนน้องเนี่ยการไทยลูมาตีเป็นเนี่ยอัตชิงเงาลีอุลีรูปีเกล้าจนน้องตาเชื่อเชื่อมีมีอะไรมีบลูลมเลยเอาเว้ยเปล่าเลย คุณนี่อารมณ์ตีตัวเองเชื่อไหมพี่นี่ไหมที่แต่งขนาดนี้ท่าอะไรกว่ามีเส้นจีบีโร่ก้าจาระบ่มีเส้นอะไรจีกามนี่เนี่ยจะนอนรถตะวันขาเราที่ว่ากันนี่ตะพันไม่ยอมเปล่าหนอไหมบาปิลูกเปล่ามาเลยไม่เปล่าตัวเรามาโดดเด้งอ่ะจะมีอุทิมาบ่มาเปล่าลงพยาลูกว่าอุลียาที่มาสั่นนี่เอี่ยเลวดานเนี่ยจะนอนเลยอัตชอบไปตีมาเฮ้ยบาปิลูกเปล่าเลยมันนี่เนี่ยเอ็นที่ยังรับบุตรเหรอเปล่าฮะ ข้าจะจ้างปู่ด่าแต่พ่อโม่เนี่ยปู่ไม่รู้ช่วยเล่าจะนอนแล้วนู่นด่าเลยอะไรเฉยมาเว้ยเต้าแน่นี่ไรดามยาอยู่จำลำไม่ยาเลยอุลียาเฮ้ยเราดอมไม่ละอะไรเราในส่วนเราโตที่เราจะนอนรู้เรื่องยาไอ้นี่เขายังไงงาเขาเลยพยายามไปสู่เรื่องต่างๆอยู่จ้าเลยยาช่วยเล่าจะนอนเจ้าเลยจ้าสุระอัตตาดังทั่วมาจะไปไม่งาเลยกว่า ชัวรู้ได้ตีไม่แม่มีที่จบปีนี่ละเปล่ามาตาจ้ารู้อาจารย์น่ะมีช่วยแต่ยังจ้ารู้จ้าแต่ละกว่ามาเข้าตีว่ากว่า
屋里么种不落泥巴吧？那铺的土堆种的卡在，穿没变呢？没俺来说了，啥表帮我安慰？俺可里变别墅了哟，东里家老表你了，阿达呢？今朝路里面来哪里白比？别人奥嘛多大你阿嘞？明天嫂嫂阿勇这着睡懒呢，今朝路阿妈是有别家了。他说妹妹嘛睡懒个，妹妈是嘛讲给他不？好了嘞，呼，你人太人呢，就问呢说了，他没有表了过。屋里有阿达拉表了，屋里他格里地不是？阿姑老老实实，可里有妹子嘛呗，他来用过。阿且有位先生家了不？今朝我了别别陪表他们，可里了变不难。哈嘿哟，阿里老老老老没有哩。呀啦没呀啦，今朝哪么来哟？可里有对比所有别他个嘞个，送他比他便宜呗。伊不瓜，老老实实妹子嘛，看他跑，阿来靠你补你呗。今朝变我们屋里。哎呀，阿文 ，OK， 他旁边有多少枚手链？我先表呢。好瓜，没白多少枚，白马新买手了，我对比过，表了偏不拉边。七两姐姐面皮出多了，顾安文也交给我几笔，我面的看我阿呀爸呀够你利落嘞。这话喽，哎莫家里边撇到嘞，我们家大伢佬哎没表奶奶呗，哎些不能包拿嘛，他们十来婆爷，小阿兰妈包都挨几个，啊对，内钱内米的，那样阿妈小阿兰妈个，他那面里阿呗，漂亮了阿兰妈几个，哎是年代个，哎莫家里那边，你看说话个，咪咪也别毛多嘞，别的那些些个，咪咪不都乌地里嘞，只有我克拉爹爷大王阿来么低拉呗。你那个文白鸭的皮，流毛来棉了嘞！这种的狗皮开花个，只要奥克拉马达大王西装收了一撮，老的狗老多没收吧个，阿破文棉的单面个送票价有病嘛，老干鸭皮的，马达布来吧，江少来白鸭的头毛，下一月一给啥个，没打住给啥的部位大王几毛你的，没意义阿都把给啥嘛嘞，没骗们的文白开下来一撮，撇拉的撇的那个，我们单也搞我多少开了呗。他哩阿达没收着啦，我咪咪过来那么好，没当年了东阳是咯，年年过对疲惫的。他们没嘞，阿去年爷爷过阿爹家没东达呗，阿老二姐送票开米了个，咪咪也阿妈撇开呀嘞。爹说咪嘛，爹家的老心里的阿杜爸个，都等要嘛阿江的姑姑叫，变来阿达新开爸个，小孩都变么好家庭嘛，咪爹开个这个心里开的这里同人们，咪咪没对到嘞，他另外有的小孩变有米爸个。对话龙爷必定会办结果，看样被累没。后边小孩个吊腰带，有点手嘛断开吧个，不会手背了没？我以前看了没讲过，地图嘛需要的西北没，不是报些故事龙来被南部收的嘛，来过了给啥那么好呗？啊，后边吊腰是个昨天报价给的片，昨天过来安慰我，来要没面子骗来呢。啊，后请你要嘛，俺们单分表来吧个嘞，要等那第二个人生也被用没？呼，大口呀！老王笑眯了啦，干啥啦？被酒醉了要的啦？俺罗地多了嘛，搞了没？最多那些嘛，第二天你牛逼，十来米谷面果，不能把嘛毛头来生。前晚嘛眼里的苗都没掉过，今天小小面对来也着嘞。哈，哎。没意义，这种人啊，会三秒钟浑身疲惫，千万嘛，眼里的没有这么一个，没意义嘛，没意义，还是骗你吧嘞。我们家嘛，什么鸡也绕得遍，把人抱着搞，俺娘背来背鸟，一看那都别问多里绕嘞。没。没嘞，我明天哎呦，他们要开嘞，嗯，他们也爬到楼上嘞，阿里路来你了，没在的，他们也叫人啊，没敲板嘞，没敲板我没，千万个也只有记了吧，
ตมี้เอ้ปีเกราเลยแหละปีเกบาบีบาลุเมียตอกฤทัยอยู่เจียนน่ะแหละกวยตมี้อะคูลุမျိုးตั้วนี่บ่มันเต็มอยู่เลยตะชาบัวตะคู่กูเปียงมาတော့ตมี้เอ้อเมเสิกซินเยลูบาตมี้เอ้คลีโอไม่ตุ้ยหามะชินเบ๋อูมาไม่ตั้วอูเมอเมแลสงสารนี่ล่ะบาเว้คลีไม่ตีล่ะตีจาเด้คลีเยอะตังกูตมี้จ้านี่ยาเด้อเม มีเลยบาเปียวอย่างมันก็ไม่ตีတော့บ่ตะมี้เอ้ตะมี้ก็ก็คลีโอเปลี่ยนมาตุ้มจินเบ้มาไม่ตั้วอกูก็เลยต้วยจินเลยม้าไข่เปลี่ยนลายเบลัวซะไปเปียวมาไม่ตีတော့ตะมี้เอ้ตะมี้เปลี่ยนတော့มั้ยเม้เฮ้บาตะมี้เอ้ญาไหลไม่สิลาแกบาตะพีไปเปี่ยวกวยตัวได้มะเอี้ยเยยอย่างกูจี้ไป တော်တဲ့တဲ့မြောင်ဝဲအိမ်မှာမျက်ရည်များကိုလက်ခုံဖြင့်ပုတ်တက်လိုက်လေပြောမထွက်တဲ့စကားတခုကိုမြို့သိပ်ထားရသည်မှာလဲပူလောင်လုံးလာတယ်ကိုအောင်ဝဲဘာလဲရှိလား ဖမ်းမေအောင်ဘယ်နဲ့ပြောင်းကြမလဲဖမ်းမေအောင်ပြောင်းမယ်လို့ထင်နေရလားအင်းလေရှင်းမပြောတာငါအယူမမဟုတ်တာနေရာလွဲပြီးမပြောရင်ကလေးရှိတဲ့နေရာကိုလိုက်လာကြမှာပေါ့ဟာရွှေလိုက်ရကိုမောင်ခန့်ပြန်လာရင်ဘယ်နဲ့လောက်ကြမလဲမောင်ခန့်ကိစ္စကိုမေ့ထားမောင်ခန့်ကယူရီးယားမှာအဖမ်းခံနေရတယ်နင်ဘသူမှရှောင်ပြောနဲ့ငါဖမ်းဆက်လေဖမ်းခံရတဲ့အထဲမှာဦးမြတန်းရဲ့တူခင်အောင်ရဲ့ ဝမ်းမလို့ရွာကတန်းစင်ပါသွားတယ်ဟဲအဲ့ဒီအကြောင်းကိုအေးအေးသိမသွားဘူးလားဦးမြတန်းကဖုံးထားတယ်မောင်ခန့်ကိုငါဖမ်းဆက်လီမှာအလုပ်လုပ်ဖို့ခေါ်သွားတာကဦးမြတန်းရဲ့တူခင်အောင်လေးအခုတုံးရောက်စလုံးအဖမ်းခံနိုင်ရတယ်ဘယ်တော့မှဖြစ်သွားတာလဲကိုအောင်ဝင်းအဲ့ဒါတော့ငါလည်းအတိအကျမသိဘူးဒါတော့ဦးမြတန်းကလွန်သွားပြီဘယ်လိုပဲဖြစ်အတိတော့ပေးရမှာပေါ့ပြောမလားဟာ သူညီဦးတင်လာကပွဲစားလုပ်ပြီးပို့ခဲ့တာလေငါတော့မှဖိုးထင်ပြောလို့သိခဲ့တာဖိုးထင်ကစေးုံတက်နေရလို့ဆက်လီနဲ့ပါမသွားတာတန်းစင်ရဲ့ရောက်ပါဖိုးထင်လာကိုအောင်မယ်ဟုတ်တယ်ဒေါ်တင့်သာတီးသွားရင်တော့တပူပေါ်နှစ်ပူစင့်တော့မယ်ဒေါ်တင့်မသိဘူးညာထင်လို့လားဟမ်ဒေါ်တင့်တီးသွားပြီလားငါကတော့ဒေါ်တင့်တီးတယ်လို့ထင်တယ်ဘာလို့လဲကိုအောင်မယ်ဒေါ်တင့်ကဘာသူပြောတာလဲ သူ့တူတန်းစင်စီကနေမှာပေါ့တန်းစင်မပြောရင်တော့သူ့အမခင်အေးမော်ကသူ့အတော်ပြောမှာပဲဒေါ်တင်းတော့တနာပါတယ်ခလေးကိုပြန်ပြေးလိုက်ကြရင်မကောင်းလားကျမလည်းခလေးကိုတန်ရောစင်ဖြစ်နေပါတယ်ဒါပေမဲ့သွေးသားအရင်တွေစီမှာရှိနေတာကပိုတင့်တော်မယ်လို့ထင်နေကိုအောင်ဝင်းရဲ့တေးပြီဆိုပြီးမြေမြုပ်ခန့်ခဲ့တာလေအဲ့ဒီကလေးကငါသာမြေမြုပ်ဖြစ်ခဲ့အခုလိုတော့ဖြစ်လာမှာမဟုတ်တော့ တဖက်ကတွေးရင်တော့ကုသိုလ်ပေါ်ကိုအောင်ဝင်းရဲ့အေးကြီးခလေးမွေးသွားတာဒေါ်တင့်မှမသိခဲ့တာတိခဲ့ရင်ဘယ်နေပါမလဲသူ့သွေးပဲလေကျမမင်းမချင်းကိုချင်းစားပါတယ်နေကခလေးပြန်ပေးခြင်းလို့လားရွှေလာကျမအသေးချာစဉ်းစားကြည့်တယ်မိဘဘိုးဘွားတွေနဲ့နေရတာကဖို့အစဉ်ပြေလိုက်မယ်ကိုအောင်ဝင်းတစ်ချိန်မဟုတ်တစ်ချိန်တော့တိမှာပဲမအေးကြီးကလည်းသူ့ကလေးကိုဆွဲပြီးမကြွနိုင်တော့ ချမတို့ဘယ်နေရာကိုသွားသွားလိုက်ပြီးတော့နှောက်ရှက်မှာပဲခလေးကိုပြန်ပေးရင်တော့ခလေးကိုရွာထဲသွင်းမှာမဟုတ်ဘူးလေခလေးကလည်းဆိုးလိုက်တာကျမတို့ခလေးကိုချစ်တာမှန်ပေမဲ့မမွေးချင်တော့ဘူးဒါဆိုနေကဘယ်လိုလုပ်ချင်လဲပြန်ပေးထားရင်ကောင်းမလားလို့ပါကြံတဲ့လူတွေရဲ့ဗဇက်ပေါက်ကိုပိတ်ထားလို့မရဘူးလေကိုခန့်ရဲ့အဖေဦးသိန်းလွန်ကလည်းသူ့မြေအသက်ရှင်နေသေးတာသိရင်လိုက်ရှာမှာပဲ ငါလဲအဲ့ဒါကြောင့်တနေ့ရောက်ကိုပြေးမလို့စဉ်းစားနေတာရှင့်အမကလည်းပြန်ပေးလိုက်ဖို့ပြောနေတယ်မိခင်တည်သွားပေမဲ့ဖခင်ရောအဖိုးဖွားတွေပါရှိနေသေးတော့ပြဿနာတက်မယ်လို့ပြောတယ်အခုကအေးကြီးနဲ့အတူမိသေးကြိုးတဲ့အထက်ပါသွားတယ်ပဲထင်နေကြတာဦးမြတန်းနဲ့မတောင်းနေလို့ပါဇက်တွေကရောလုံမတဲ့လားငါလဲစဉ်းစားရခက်နေပြီကိုရင်သွေးမှမဟုတ်တာပဲကိုအောင်ဝင်းရဲ့ သူရင်သားရင်တွေကိုပြန်ပြလိုက်ကြရင်ကောင်းလိမ့်မယ်။ကျမလည်းကလေးမရတော့ဒီကလေးကိုလိုချင်တာပေါ့။အေးကလည်းတငယ်ချင်းဖြစ်နေတော့စိတ်ထဲတမျိုးကြီးပဲ။
nga umya tan ne pyan dai me ji me hok ge ku aw me khali ye shi yi ku be u sa bi sin sa ba no e ba ha ကောင်မောင် ခိုင်ရဲ့ ဖခင် ဦးသိန်းလွင် က လက်သီးကို ကြစ်ကြစ်ပေါင် ဆုပ်ပြီး မေးရောကြီးများ ထောင်ထားသည့် အထိ အံကို တင်းနေအောင် ကြိတ်ထားလေတယ် တော်တင်းပြောတာ တေချိုင်တော့ ကျွန်တော်မြို့ပေါ် တက်ပြီး ရဲသွားတိုင်းမယ် ကျွန်တော်ချွေးမှာ ဆုံးတဲ့ အချိန် က ကျွန်တော်မရှိတာ အတော်ဆိုးသွားတယ် သမီးလေး ဆုံးတာ ပြန်ရောက်ရောက်ချင်း တိလို့ တော်တင်းစီကို ပြေးလာခဲ့တာ ကျမဆုံးသန်းကြည့်တလောက်တော့ တေးကြတယ် ကိုသိန်းလွင် ခမရောက် ဘာလို့ပြောတာလဲ တော်တင်း သမီးလေးကချမစီညတိုင်းလာတယ်သူ့ကလေးမသေးသေးဘူးရှာပေးပါလို့ပြောနေတယ်ဟာအဲ့ဒီလိုလှုပ်လို့မရဘူးလေကျွန်တော်ကုမြတန်ကိုမေးကြည့်မယ်ကုသိန်းလွင်ရှင်ကိုပြောစရာနောက်တစ်ခုကြံသေးတယ်ဟုတ်လားပြောလीတော်တင်မောင်ခိုင်တို့ဆက်လေးကိုယူရီးယားဖမ်းသွားလို့တဲ့အဲ့ဒါရှင်မသိသေးဘူးမဟုတ်လားဟာတော်တင် တေးချရဲ့လားတေးချရဲကိုသိန်းလွင်ကျမရဲ့တူမှာပြောပြတာဒါဆိုဖိုးထိန်ပြောလို့သိတာပေါ့ဟုတ်ပါတယ်ဖိုးထိန်မမလဲကျွန်တော်ဖိုးထိန်နဲ့တွေ့ကျင်တယ်ရှင်ပြန်ရောက်နေတာသိရင်သူလာတွေ့မှာပါဖိုးထိန်တို့လင်မယားကမာဘွားကိုသွားကြတယ်ကောင်းပြီလေဦးမြတန်ကကျွန်တော်သာအဖမ်းခံရတာကိုနှုတ်ပိတ်ထားတာပဲ ခမရဘယ်တော့ငရက်ကတိနေရလဲတော်တင်အဲ့ဒီတရင်ချားခဲ့တာသမီးလေးကိုတချို့ပြီးနောက်တရက်မှာပါအဖမ်းခံရတာကတလကြော်နေပြီတဲ့အခုဒီအဆက်အသွယ်မရသေးဘူးတဲ့ဒါနဲ့သမီးတို့ရဲ့အဖြစ်ကလည်းဆိုးလိုက်တာကိုမြတ်တော်သွားမိပဲဗျစိတ်လိုက်မှန်မှာတော့မလုပ်ပါနဲ့ကိုသိန်းလွင်ရဲ့ကျမမို့လို့မပြောပေမဲ့ရှင်ကိုတော့ပြောချင်ပြောမှာပါရှင်ကအခုမှပြန်ရောက်တာဆိုတော့အရင်စလို့မလုပ်ပါနဲ့ဩ မေးရတော့မေးရမယ်တော်တင်ခလေးကိစ္စပါမေးမယ်ကိုမြတန်စီသွားကြမယ်ခမရပါလိုက်ခဲ့မယ်စိတ်လိုက်မှမလုံးမရှိနေကိုသိန်းတွင်ဦးမြတန်တယောက် ထပ်ပေါမရှိတော့အောင်အကျဉ်းအကျက်ထဲရောက်ခဲ့လေပြီကိုမောင်ခိုင်ရဲ့ဖခင်ဦးသိန်းလွင်ရဲ့ဒေါသနဲ့လက်စလက်နောက်ကိုလည်းသိရှိထားတဲ့ပြင်မိမိရဲ့အမားကလည်းရှိနေပြီမို့မဖြစ်မနေဖွင့်ဟဝန်ခံလိုက်ရလေတော့တယ်အောင်ဝင်းအခုဗမာလဲကိုမြတန်မနေ့ကတည်းကမတွေးမိဘူးတော်တင့်ကိုမြတန်ကျုပ်သာအဖမ်းခံရတာဒေါ်တင့်ကိုအတိမပေးခဲ့တာကိုနားလည်ပေးနိုင်နဲ့ ကျွန်တော်မီးလေးအသက်ရှင်နေသေးတာကိုအတိမပေးပဲဖုံးခွဲထားတာအတွက်ခမရကိုရဲတိုင်ရမယ်ခမရခမရဥက္ကဋ္ဌမကလို့ဘာပဲဖြစ်နေနေကျွန်တော်အစစအရရအစဉ်ပြေအောင်လုပ်ပေးပါမယ်ကိုသိန်းလွင်အောင်ဝင်းကိုလည်းအမြန်လိုက်ရှာပြီးခလေးပါခေါ်ခဲ့ပါမယ်ကြုတ်ထက်ပြောမယ်ခမရတယောက်တည်းကိုပဲပြောတာမဟုတ်ဘူးယွာမှာရှိတဲ့လူအကုန်လုံးပြောလိုက်ကျွန်တော်မီးကိုယွာတဲ့အဝင်မခံဘူးဆိုတဲ့သူတွေယွာမှာမ
จนอญีနိုင်ပြီပါမယ်ဗျာနေ့လေကလေးကဒေါ်တင့်တင့်ရဲ့နေအိမ်မှာလူဆုံတက်ဆုံရောင်းနေကြလေတယ်ဒေါ်တင့်တင့်ရဲ့ရင်ခွင်ထဲမှာတော့မြီးမာလေးကနှစ်နှစ်ချက်ချက်အိပ်ပျော်နေရှာတယ်ဒေါ်တင့်ကျွန်တော်ခွင့်လို့ပါရပါတယ်ကုမြတန်ရဲ့ကျမရဲ့ဘဝမှာသမီးလေးရဲ့ကိုးပွားလေးတစ်ခုပြန်ရတယ်လို့ပါပဲကျွန်တော်ကတော့တားအတွက်စိတ်ပူနေရတယ်ဗျာမနှက်ပြန်ရင်နောင်းအောင်သွားမယ်ကျမလည်းသားအတွက်စိတ်ပူတာပါပဲ။သမီးရဲ့ဇာပနာကတမျိုး၊သမတ်အတွက်အပူကတမျိုးနဲ့အဲ့ရတဲ့ဘုံဘုံလဲမသွားတာကံကောင်းတယ်။ခလေးကိုဒေါ်တင်နဲ့ပဲထားမှာလား။ကျမနဲ့ပဲထားရတော့မှာပေါ့။
ตะมีจีซ้ายอยู่แล้วหลุดๆไปเปาะไข่ท่าบาดเลยตะมีจีลามาไปซีซินให้มาโจเด้จม้าก็เลยคว้นหลบอ่ะอเป็ดตาโหลไม่เปาะเกยล่ะบาคว้นหลบบาดไม่ต้องเลยไอ้โจสิโหลอจองสิลาล่ะไปกวยจม้าเนี่ยมีเลวโหยัวเเละมานี่ทายคว้นไปเอาไปเจื้อตื่นหาบาบีโจเด้จม้าก็เปลี่ยนละอยู่มั้ยคลีไอ้ตัวนุ่มหมู่บัวท่าแก่มั้ยเนาะมันน่ะจะมาเปลี่ยนละแก่มั้ย เอ๊ะๆชวยละเอ๊ะง่ามีเลวก็สอดๆไปได้ตัวเจื้อตื่นมาเด้โจเด้จนเอาปูบีเจื้อตื่นเนี่ยจนตามีเหมี่ยวตาซ้อตัวเองโจเด้เนี่ยมีอยู่ตุ้ยมาเราไม่เข้าดอกตะนาโหลเปลี่ยนไปดาเอ๊ะบ่เอาเองเนี่ยเจื้อกูแหละบรอมมันไม่บ่าวนี่นูก็มีเลยอัตตะทะคินนี่บ่ามีบ่าสุแล้วหุบบ่าเด้โจเด้ฉิมมาตะคู่รอเปลาะไปอ่ะสิ เปลี่ยวเลยสุละโหเลยตะมีเลวจม้าสิมาหนีไปแล้วขอท้าจริงขึ้นปิ๊บบ่าลูกดีไอ้ต้ายเนาะเบลบ่มาเลยเอ้งาบ่ไล่ขึ้นมาบ่มีเลวก็เสิมฉะบ่าอู้ฮะโดดเด้เอ้จนเราเปลี่ยนไปลูกย่าล่ะเลยไอ้ห่าก็ไอ้ห่าเว้ยงามีเลวก็ง่าเย็นเนี่ยตีจ๋าเลยแห่ เอี้ยเลยตุ้ยนี่แหละลุผิดละเกเรมีลีบาสกาเปียวเนี่ยมาโดดเต็นเนี่ยแม่ยีโหลก็ปูๆปอกๆจะเส้นลาราโกมีตุ้ยไล่จ๋าตะเพ่โดดเต็นเนี่ยโกเสิมไม่ค้องสัวจี้บีมีตุ้ยสกาโกมาท่ําเปียวจ๋ารอเวญาณีซ้องลงมาตะเถิงเมยตุ้ยเมียมะเอี้ยเยคลีโกลาหยอกจี้ๆตุ้ยเมียเปลี่ยนตั้วบีเรนอกมารอญะมะมองเกมีลีโกโน้ตไตบีมีลีเนี่ยอตู่ไอ้ห่าซ้อๆဝင်ไล่มีเด ไอ้หมอจ่านี่แหละมีเลี้ยเนี่ยญาณน่ะกูไม่อยากเอามาจี้ไปปิติผิดနေมีเลยไอ้เปียวนี่แหละมีเลี้ยก็ยุติอนุลาไปฉีเน่ล่ําญาย้งกันก็ญะลงเลี้ยก็โหดีๆจี้ไปตะพงเลี้ยปอติอธิยงเหยนี่ดาวตุ้ยไล่ยาเลยตะมีช้าลาไปบ่ตะมีเลี้ยตะมีเยยินด้วยจี้บ่าวกวย โดดเด่นเนี่ยอตันก็สู้เนเน่ဖြစ်จีกวยสัวถั่วปอลาได้อะคักมีเลียกูบ่มาล้วนท่าได้ส่องมาเลยมาตะสงเดียวก็ซ้วยอยู่ไล่ตะแก่ตุอภีๆๆเอาตุช้อจะตั้วเลยรอเลยตะพงเลียปอติอธิชวยมิ้วนี่แหละมีมาเลยก็มีกินกูเมียนตุ้ยตั้วเลยบีกันซูไล่เดตะมีเนี่ยมีเลยเหอะไม่บลุผีอ่ะบ่เม มีเลี้ยงกูจีบีเย็นเนี่ยมาสู้นี่ล่ะทะเพอ้ายะป้ายะหมูชะไล่เลยรอเลยมิมิอ่ะญาติได้ล่ะทีล่ะพ่อบัวมีเลี้ยง6ล่ะตาละอธิญาติยาวๆล่ะเด้หุล่ะ นอกจากอ๋อมีเลี้ยงกูตุอภิขอทวามเลยลูกပြောတာเนี่ยพ่อว่าสับเปียวเลยพ่อว่าก็มีเลี้ยงกูไม่ปี้နိုင်อูตะมีเนี่ยบัวช้าနေไปลูกပြောတာไม่ยะลูกเสียฤเนี่ยต่ายเมมีมีเลี้ยงเนี่ยตะมีเลี้ยงกูควยไล่ยะล่ะบาอเมกูขึ้นลบบาตะมีเอ พ่อว่ามงูเนี่ยเลยพ่อว่าเลิกด่ามั่นน่ะเว้ตะมี้สู่แล้วพ่อว่าโหลเว้ส่งเพ็ดมาบัวจิงก็ตู่มาไม่ดูหรอกล่ะถ้าใบแม้มีเอ้มีบ่าสู่ล่ะบัวช้าใบแม้แหละตาตะมี้โหฉิดแต่ใส่เนี่ยซวยพี่တော့ไม่จ่มไม่หล่นနိုင်จ้าบ่เลยไม่เมียตลอดซู้ล่ะลูกล่ะอืมบัวกูทัวจ้าได้ตู่ฤสู่ล่ะทะพี้พี่เนี่ยบีซ่าฤเปียงทัวจ้าได้ อะยินอึดไปบัวกูเลยเมิล่าตะจ๋าเลยมีเลวกูมาปี้ลุสุบิ๊ดช่องลั่นเลยญาสุยัวเเละมาเตี่ยวแท้มาเปียวเนี่ยอภ่อเน่ตองตั้วลุไม่ย่าหรอกตีนใหญ่เนี่ยก็นี่งาคลีเปลี่ยนไปสุดะอตันแน่จีเนี่ยอ่อราวจ้าได้ตู่ฤเลยจ้าจ๋าเลยนอกซ้อยัวมาอตุบะผิดเห็นเนาะกูยัวก็ตีนใจมามะตะจูเยแล้วได้อธิผิดกုံจ๋าเลยเฮ้นอกတော့บ่าซะผิดเลยพ่อบัว
tak sejauh laudau papa mienaroh. Tapi liye sebenarnya, lada cideh itu juga rumah yoye payah macam ni. Naudo tengah itu juga bi mimiu lade, mimiu de cengal de, nyamau gazali. Papa apa doa lah? Layar apa miliye? Tengah ni mah, sejauh ye papa ye, tapi ye pilih ni, papa udah nuen parai li. Papa kata tapi le ayu ko kopi harali. Mali, jadi ini halai dah. Tapi le jauh lah barai. Ha, cikai, cikai boh miliye. Memiya belu bong pi ni le. Papa aru anau malaye bu, mide jure niya nama jani le. Ati cha tene shasha mamie abe me, tami le ma papa ti ni bare. Mige sura le ti ma bo papa ye. Arane papa ga tami le ayi ye, tami le labi le, api yulai basu biro seya piyo khayne atai piyo ya rabo. Memiya papa piyo rao ti ba mla. Tidak apa milih ye, papa rupian o, siaga naule macibane surau, papa aga leci lay milih, ha? Belupian ni le papa, tapi dia aga kunaga mibungu ngopi nakkan ni ye, tu tapi home house sura, di sini lu net tu bare, tanah bare papa ye, ayu nanya ne, memiya tiba mla, tidak apa milih ye. Kuyen tuye kanagua anau tidak boh. Tadi misura mikirnya tuh itu dasi depan meli. Papa ye, tadi saya mau kongsi dah. Ayo lu lalai do, memiya tadi si jom laro guna. Nasun dekaro jom labar eh. Hah? Odeh mili. Papa u tuh kelip yang dua misura cang labio laba. Tapi umur tu dah ulah. Tapi si mas siapa yang asal tu kuci ni dah sura. Tapi u tu memang naik rauli. Memang cina tua maba no. Cina tua maba tapi ye. Memang dah macam cina ye. U tegu aju tadi lo. Luri ulat tak cinta mana. Yo me aku tapi ye. Ayo tegu aju. Memang ya perlu tala jalan tu no. Cikgu aku tak ada ga, milih ye ungeli tan sen ba. Heh, memi tak ada mahu la. Tan sen ga, cikgu aju yang tinggal ada cima, pinjai neu suai tu naare, ali cima tan sen le teri thalai milih. Milih ye ungeli ga tu umane keliu tak thalu cina ni ramahu. Cikgu aku le yono mu yono be leca lai deh. Heh, ali mana tan sen ga. Sehingga bagu cukup belai deh. Papa ungu lip yang belai ada lah. Hau deh milih. Ungu lip ada di kau nabe. Tapi sulit tapi mah. Tapi milih kudu tahu TV soye. Aku yang mata deh no neon bo. Aku yang tahu garo. Tapi yang mah beli. Memilih mimpi jenai deh papa ye. Mile ye amigo jijin ye. Mile gu mile manhe ma da bian ji bi ro. He, teke la. Teke ba mile ye. Tami ye. Ho, api bian la vi. Pua yi, tami ro tami du du sa la yao no. Sa ja ra bo kwe. Anna ma toto lala twa dwa re mi ma le gu ji bi. Nya ye gu. Mati mata, ku tahu lain lirau re. Okay, mai ini ya temi pihak tua, aku kamaro, ada lese joshi bi, tadiau temi dia abian, media ba, syasin nikah ba bi. Lautan yang longgar yang aneh kan ga, kau long tua ke ba re. Ami mana mana niya mana, luai biang hita tapa jau ne. Selain biang biang tu, ujo kawan a, jisu tu, dan si ba jau. Lisa chicken swap yet, Luen Wuhan.